ကရမ်းဟိုပါလေဟန်ဆောင်လည်းဖြစ်တယ်ဆိုတော့ပရိသတ်တွေလည်းအများကြီးပဲကိုပရိသတ်တွေဆိုအရန်ဟိုလေပုံစံအရန်ချစ်ကြရဲ့မိမိရဲ့အလှကြတော့ဟိုမြန်မာဆန်ဆန်အလှလေးပေါ့ဗျာကြည့်လိုက်ရင်ဖတ်ကြည့်ခြင်းနဲ့ပေါ့အဲအဲ့လိုမျိုးဆိုတော့လေဒီပညာလှူရှာမှုကတော့ကျွန်တော်မနှက်ခံကြရင်တော့ကျွန်တော်ရဲ့ဒီဟိုပေါ့လမ်းလို့မကြမ်းရစ်စေဆိုဆိုရယ် service လေးထွက်ဖို့ရှိပါတယ်အဲကားလေးလည်းပြည်သက်တွေအားလုံးကြည့်ပြီးတော့ကျွန်တော်ဟို feedback လေးပြန်ပေးကြပါလို့ပြောချင်ပါတယ်အဲနောက်တစ်ခုကကြတော့ကျွန်တော်ဒီ9လပိုင်းထဲမှာ service တစ်ခုရိုက်ဖို့တော့ကျွန်တော်ဟာလာစူးစမ်းနေရပါတော့စူးစမ်းနေရဆိုတော့ဒါလေးကဘယ်လိုညှိနှိုင်းလို့အဆင်ပြေသွားရဲ့ဆိုတော့အဲ့လေလို့ကိုရှိပါတယ်။ဖရီရူးမျာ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 းဆဆတော့မရှိပါဘူး။အာမီလီလည်းအဲ့လို9လပိုင်းမှာကြာတော့မီလီအဲ series တစ်ခုပေါ့နော်။အဲ့ဒါလေးထွက်ဖို့ရှိတယ်။အခုလော့လော့ဆယ်ဆိုရင်တော့အာဒီလက်တယ်ရုပ်ရှင်ကတော့ယုံကျင်နေပါတယ်။ဆိုတော့အဲ့လေအပေးပါအောင်လို့ပြောချင်ပါတယ်။ပြီးတော့တခြားနည်းပြလို့ရှောင်းတွေလည်းလောက်တော့လုပ်နေပေါ့နော်။အဲ့တော့အပေးပါလို့ပြောချင်ပါတယ်။အခုကရန်ဟိုပါလေဟန်ဆောင်လည်းဖြစ်တယ်ကွ။ဆိုတော့ပရိသတ်တွေလည်းအများကြီးပဲ။ကိုပရိသတ်တွေဆိုအရန်ဟိုလေပုတ်ဆိုအရန်ချစ်ကြရဲဒါဆိုအများကြီးပဲပရိသတ်တွေနဲ့ဆိုတော့အာအရန်ပျော်ဖို့ကောင်းတယ်နော်။ပျော်ဖို့လည်းကောင်းတယ်။ပြီးတော့အာမိုက်တော့ဟုတ်အဲမေးလေးကတော့ကျွန်တော်အမြင်ပေါ့နော်ကျွန်တော်တို့ကတော့ဟိုဘယ်လိုပြောမလဲမြန်မာနိုင်ငံမှာဖြစ်တဲ့အတွက်ကြောင့်ဟိုမေးလေးရဲ့အလှကြတော့ဟိုမြန်မာဆန်ဆန်အလှလေးပေါ့ဗျာကြည့်လိုက်ရင်ဖတ်ကြည့်ခြင်းနဲ့ပေါ့အဲအဲ့လိုမျိုးဆိုတော့လေအာဟိုဘာဖြစ်ထောပြီးသားဆိုတော့အများကြီးပြောစရာမလိုဘူးလေထောပါလေဗျာပြောပါဘူးတော့မလုပ်ပါဘူးကိုကဆိုတော့ဒါပေမဲ့အလုပ်တွေတော့အများကြီးလုပ်စီချင်သေးရပါဘူးကိုနောက်ထပ်အနုပညာတော်ရှောင်းပွဲနောက်ထပ်အရင်အမိုက်စားအဲ့လိုမျိုးရုပ်ရှင်ကားရောတခြားပေါ့နော်ဟိုအနုပညာနဲ့ပတ်သက်တဲ့အလုပ်တွေအများကြီးလုပ်စီချင်သေးရပါတော့ပုံနေရောတခြားရဘလော့ဂ်တွေရောအများကြီးပေါ့အဲ့လိုမျိုးစီချင်သေးရမင်းမမျိုးစီချင်သေးဘူးအဲအမောဟိုပါပေါ့လောလောဆယ်ရတော့မင်းတို့ကသိတယ်ဘာဖြစ်ဖြစ်ပေါ့နော်ကျွန်တော်ယူပြတဲ့ခါကျရင်တော့အားလုံးညလည်းပြောပူပါရယ်เนาะကျွန်တော်ကဒီဖြစ်တဲ့ခါကျအားလုံးသိပေးသွားမှာအဲဒီ GNC ဖွင့်ပွဲမှာပေါ့ကျွန်တော်မမ်းမီရပြည်သက်တွေနဲ့လည်းပြန်ဆောင်ခွင့်ရရင်အတွက်အရန်ကိုပြောရယ်ပြည်သက်တွေနဲ့ဆိုလို့ရှိရင်မတွေ့ရအရန်ကြပြီဆိုတော့လေအာပရင်မာဆိုလို့ရှိရင်အခုပြည်သက်တွေလည်းအများကြီးပဲဆိုတော့လေအရန်ကိုပြောပါရယ်ပြီးတော့ DSC ကဆိုလို့ရှိရင်ဒီဆိုင်ခွဲပေါ့เนาะသုံးဆိုင်မြောက်ကအခုဆိုဒီဇိုင်းတွေလည်းအများကြီးရှိရယ်ဆိုတော့အာဆိုင်ုံနဲ့လာလဲပါအောင်လို့ဖိတ်ခေါ်ချင်ပါတယ်အာ DNC ကတော့ဒီမန္တလေးမှာဆိုရင်ကျွန်တော်သိရတဲ့လောက်ကဆိုတော့ဒါသုံးဆိုင်မြောက်ဖွင့်တယ်လို့ကျွန်တော်အာဒီအပ်ပေးထားပါတယ်ပေါ့နော်အဲ့တော့ကြောင့်ဟိုဖနက်ကြိုက်တဲ့သူများပေါ့ဟိုအိတ်ကြိုက်တဲ့သူများနာရီကြိုက်တဲ့သူများမျက်မှန်ကြိုက်တဲ့သူများဟိုတယောက်နဲ့တယောက်ကြိုက်ချင်းတော့သူကြအောင်ပေါ့ဒါပေမဲ့ဟိုကြိုက်တဲ့အကြောင်းအရာတွေတွေ့ခါကြရင် DDNC ကိုလာပြီးတော့ဖိတ်ပုံလာပြီးတော့အဲဒါလည်းကြပါလို့ကျွန်တော်ဖိတ်ပုံချင်ပါတယ်အဲကျွန်တော်ကတော့ဟုတ်ကဲ့ကိုဖနက်နဲ့လည်းမိုက်တယ်နော်ယောက်ျားလေးဆိုတော့ဖနက်ကြိုက်တယ်ကပ်ပတ်လည်းကြိုက်ပါတယ်ဗျကျွန်တော်နာရီလေးတဲ့သဘောကြပါတယ်အဲယောက်ျားလေးသုံးဆောင်ပစ္စည်းအဲ့လို accessory ကြီးရာ DDMC မှာရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အားလုံးကလည်းအစုံစုံလေးနေရှိတော့အားလုံးကြိုက်ပါတယ်မင်းဆိုရင်မျက်မှန်လည်းကြိုက်တယ်မျက်မှန်ရောပြီးတော့အင်းဟာကြီးဆိုလို့ရှိရင်လည်းဒီက classic ဖြစ်တဲ့ design လေးတွေအဆိုတော့လေအကောင်လုံးကြိုက်တယ်အင်္ဂလိပ်နဲ့ဆိုကိုလှတာလိုက်တယ်နော်ကို sharing ကတော့ကျွန်တော်အနေနဲ့ပြောမယ်ဆိုတော့ကျွန်တော်ယောက်ျားလေးအတွက်ကတော့ကျွန်တော်တို့ဖက်နှက်ပေါ့ဗျာဖက်နှက်ကတော့အင်တန်comfort ဖြစ်တဲ့ ease ဖြစ်တဲ့ကိုဝေးရတာဟိုချတော့ပူချင် item ရှိ ው ကျွန်တော်ကိုယ်တိုင်နဲ့ DDMC ရဖက်နှက်ကိုစီးစားရတဲ့အတွက်ကြောင့်ဟိုကျွန်တော်ဝိကြည့်ရဲ့အချိန်မှာတတ်တောင့်တတဖြစ်တယ်လို့ကျွန်တော်ခံစားရပါတယ်။ဒါကြောင့်ယောက်ျားလေးရန်စီဖနက်လေးကိုဟိုထိုင်းကြည့်ပါလို့ကျွန်တော်အကြံပေးချင်ပါတယ်။ဘာလို့လဲဆိုတော့တကယ်ဟိုစီးလို့လည်းကောင်းတယ်ပြီးတော့ဟွာလာလည်းပို့ပေါ်ပါဖြစ်တဲ့အတွက်ကြောင့်စိုက်မယ်လို့ကျွန်တော်ပြောလိုက်ပါတယ်။အခုဆိုရင်ကွာ DNC ကတနားနဲ့တလားလေ promotion ကမကျိုးဆိုတော့လေအခုဆိုလေ promotion တွေအများကြီးရှိတယ်။ပြောဟို design ကကြတော့လေဒီဟာ backpack လေးဆိုလို့ရှိရင်ဒါအကြောင်းသွားရင်အဆင်ပြေတယ်ပြီး fashion လည်းကြရယ်ပေါ့နော်ဒီဟာပစ္စည်းအကုန်လုံးကဟိုသူ့အနေနဲ့သူအကုန်လုံးဟိုလိုက်ဖက်တယ်လူငယ်လူကြီးမရွေးဆိုတော့လေဒီလေအကုန်လုံးသဘောကျပါတယ်ဟုတ်ဒီက promotion ကတော့ဒီလထဲမှာဆိုရင်ဒီ3လပိုင်းတလားထဲမှာအာဒီ3လပိုင်းမှာဝယ်တဲ့သူတွေက 10% discount ပေါ့ဟိုဟာ10%ကနေ discount 15%ကနေ discount 20%ကနေ discount ဒီဟိုချပေးသွားမယ်လို့လည်းကျွန်တော်သိရပါတယ်ဒါလေးကတော့ကျွန်တော်အကျဉ်းရပြည့်တက်ကြီးကိုကျွန်တော် information ပေးရလို့ပါပဲ။ပြန်ညီမလေးပဲပြောလိုက်။ဟုတ်ကဲ့။အခုလိုမျိုးဒီနေ့ပေါ့နော်။ဒါအားပေးကြရတဲ့ DNC ပြည့်တက်တွေရော corporate တက်တွေရောမီလီပြည့်တက်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်လို့အခု promotion နေလည်းရှိရဲဆိုတော့ဒီ capture mall မှာပေါ့နော် DNC scientific ကိုလည်းလာရောက်အားပေးပါအောင်လို့ဖိတ်ခေါ်ချင်ပါတယ်။ဟုတ်ကဲ့ပါ။အခုလိုမျိုးပေါ့ကျွန်တော်တို့ဒီဖုန်ပွဲလေးကိုဟိုအဆ
ောက်နေတဲ့မန္တလေးရပြည်သက်တွေအများကြီးရှိရအောင်ကျွန်တော်ဟိုမြေဝါထနေမြင်ရပါတယ်အဲ့အတွက်ကြောင့်ကျွန်တော်နားတဲ့ပြည်သက်ကြီးကိုတကယ်ကျေးဇူးအများကြီးတင်ပါတယ်ဟိုခဏရင်ခွင့်ခါရလဲထပ်ပြီးဆုံးကျပါရဲ့လို့ကျွန်တော်ကပြောချင်ပါတယ်အားပြင်းနေတဲ့ပြည်သက်တွေအားလုံးအားပြေးရကြုံနဲ့အောင်ကျွန်တော်ဒီထက်မကပို့ပြီးတော့ကျွန်တော်နှစ်ယောက်စလုံးပေါ့ဗျာဒီထက်မကပို့ပြီးတော့ကြိုးစားသွားပါမယ်လို့ကျွန်တော်ပြောချင်ပါတယ်မန္တလေးပြည်သက်တွေအားလုံးစိတ်ချမ်းသာကြီးကိုယ်ကျေးဇူးအများကြီးပြည့်စုံပါစေပြီးတော့ကြီးစုနေတဲ့ပြည်သက်တွေအားလုံးလည်းကျွန်တော်ချမ်းမြေ့ကြပါစေလို့ကျွန်တော်ကဆုမွန်ကောင်းတောင်းပေးပါတယ်